မင်္ဂလာပါကလေးတို့ရေမမတို့ရဲ့ AK Story ဝါချန်နေကနေပြီးတော့ကြိုဆိုလိုက်ပါရယ်နော်ဒီနေ့တော့မမကတားလိမ်မာဆိုတဲ့ရုပ်ပြကာတွန်းလေးအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါရယ်နော်ကဲဒါဆိုရင်ပုံမြင်လေးကိုစလိုက်ကြရအောင်ဟိုးရှိရှိတုန်းကပေါ့တောရတရမှာမုတ်ဆိုးမသားမိနှစ်ယောက်ရှိတယ်။သားဖြစ်သူဟာမိခင်ကိုအလွန်ချစ်ခင်ပြီးပြုစုတွေးမွေးစောင့်ရှောက်လေတဲ့။မိမိရေထမင်းစားလို့ရပြီ။အေးကွယ်ဒါဒုဒါဒုဒါဒု။တနေ့တော့သူတို့နေထိုင်ရာတောရလေးမှာမိုးခေါင်ရေရှားပြီးတော့ရွာသူရွာသားများဟာစားစရာမရှိဖြစ်ကအငတ်ဘေးကိုစားရောက်တော့တာပေါ့။သူတို့သားမိလဲအများနည်းသူစားစရာမရှိဖြစ်လာတော့တယ်။တားရီမိမိတို့မှာစားစရာရိတ်ခါတွေဘာမှမရှိတော့ဘူးကွ။ဟုတ်ပြီပါမိမိ။ဒီလိုနဲ့တားဖြစ်သူဟာဝေးလံတော့တောအုပ်အတွင်းသို့သွားကာတစ်တီးဝလံများရှာပွေရန်ဆုံးဖြတ်လိုက်တော့တယ်။မိမိတောအုပ်တော်ထဲမှာတစ်တီးဝလံများရှာပွေခွင့်ပြုပါသားတယောက်တည်းတော်ရဲသွားရင်တတိသားနော်တော်ရင်မှာသားရဲတိရိစ္ဆာန်တွေကလည်းအများကြီးပဲဟုတ်ကဲ့ပါမမေသားကိုစိတ်ချပါသားဖြစ်သူဟာချင်းနှောင်းကိုထမ်းပြီးတော့အိမ်မှထွက်သွားတော့တယ်တော်ရဲတို့ရောက်တော့မမျောလင်မဲတတိတွေအများကြီးကိုတွေးလိုက်ရတော့တယ်ညံ့ညံ့ခုပြီးညံ့ညံ့အိမ်ပြန်ရမယ်မမေပိုက်စာနေလောက်ပြီးတတိမြာခုပြီးအိမ်တို့ပြန်လာရလမ်းတွင်ဓမြတွေနဲ့တွေ့တော့တာပေါ့ဓမြတွေကနေပြီးတော့ပါလာတဲ့ပစ္စည်းအကုန်ထုတ်ဟုတ်ဟုတ်ဟုတ်ကဲ့ပါခင်ဗျာဓမြတွေကလူငယ်ကိုရှာဖွေကြည့်လိုက်တော့ဟေးဟာမင်းမှဘာပစ္စည်းမှပါမလာပါလားကွာဟုတ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်မှအမေဦးတယောက်ရှိပါတယ်ကျွန်တော်အမေကိုလှုပ်ကြည့်နေရတာပါအခုကျွန်တော်တို့ရွာမှာအငတ်ဘေးစိုက်နေလို့အခုလိုရွာပြင်တော်ရဲထွက်ပြီးတစ်တီးတွေလာရှာရတာပါခင်ဗျဒီချင်းနှောင်းထဲမှာထည့်ထားတဲ့အသည့်အမေတွေကအမေအတွက်ပါချိုးပြီးအရသာရှိတဲ့အတွက်အမေကိုမဖြစ်မနေကြွေးရပါမယ်ဟိုဘက်ချင်းနှောင်းထဲမှာထည့်ထားတဲ့တစ်တီးအစိမ်းတွေကတော့ကျွန်တော်အတွက်ပါကျွန်တော်ကလူငယ်ဖြစ်တဲ့အတွက်အရသာမရှိလဲကိစ္စမရှိပါဘူးမိမိကောင်းကောင်းစားရရင်ကျွန်တော်ဝမ်းသာလာပါပြီလူငယ်လေးရဲ့ယူသားစွာပြောဆိုလိုက်တဲ့စကားကိုကြားရတဲ့ဓမြကောင်းဆောင်ဟာအရန်ကိုသဘောကျသွားတယ်။ဒီတငယ်ဟာမိဘအပေါ်တိတ်ပြီးတိတယ်ပါလားမင်းဟာလိမ္မာရေးချရှိတဲ့တားလိမ္မာလေးပဲကွာဒီတငယ်လေးဟာမိခင်ကိုလှုပ်ကျွေးနေတဲ့တားလိမ္မာလေးဆိုတော့ဒိုအားလုံးတိသွားတဲ့အတွက်သူ့ကိုကူညီရမယ်။ငါတို့လည်းဒီတငယ်လေးကိုတူးယူပြီးဒိုးတွေရဲ့မကောင်းတဲ့ခိုးဆိုးဓမြတိုင်းမှုကိုဆွံ့လွတ်ကြရအောင်။ဘယ်နဲ့လဲအဖွဲသားတွေသဘောတူကြရဲ့လား။သဘောတူပါတယ်ဆရာကြီး။မင်းဟာအရွယ်နဲ့မလိုက်အောင်လိမ္မာပေးတယ်။ဒါကြောင့်ဒိုးတွေမင်းကိုကူညီရမယ်။ကဲသူတို့သားမိစားဖို့ဒိုးအဖွဲရဲ့စားနပ်ရိက္ခာတွေကစံစီစားတို့ကိုခွဲဝေပေးလိုက်ပါဟုတ်ကဲ့ပါဆရာကြီးလူငယ်လေးကအရန်ဝန်းသာသွားတာပေါ့ကျေးဇူးတင်လိုက်တာဦးကြီးရာမင်းလိုမိဘအပေါ်တည်ရတဲ့သူမျိုးကိုကူညီရတာဦးကြီးလည်းဝမ်းသာမိပါတယ်ကွာဒါဆိုတောင်းကိုအိမ်ပြန်ဝင်ပြပါအောင်ခင်ဗျလူငယ်လေးဟာတည်တည်ချင်းအောင်ထမ်းပြီးအိမ်တို့ပြန်လာခဲ့ရာဓမြများကလည်းစံစီစားများထမ်းပြီးတော့လူငယ်လေးအိမ်တို့လိုက်ပို့ကြလေတဲ့။ကဲပုံမြင်လေးကတော့ဒါပါပဲကွယ်။တတမီမီတို့လည်းမိဘကိုလှုပ်ကြွေးပြုစုနိုင်ပြီးတော့ပျော်ရွှင်ကြမှာတဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေနော်။နောက်ထပ်ကာတွန်းပုံမြင်ဇာတ်လမ်းလေးတွေမှာပြန်လည်ဆုံတွေ့ကြပါသေးရဲ့နော်။တတား